မင်္ဂလာပါသသမမီတို့ရေဒီနေ့တချက်ဖိုလီကသသမမီတို့ကိုဒီနေ့တာအတွင်းအချိန်တစ်ခုကြာအကြာချိန်ကြောင်းကိုပြပြသွားပေးမှာဖြစ်ပါတယ်ဒီချိန်နဲ့အတူလေ့လာကြည့်ကြရအောင်နော်သသမမီတို့ရေရှေ့သင်ခန်းစာမှာသင်ထားတဲ့သင်ခန်းစာလေးတွေကိုမမိလားဒီချိန်ကမိကုံးလေးတွေမေးကြည့်မယ်နော်တရက်မှာလက်တန်တို့ကနာယီကိုဘယ်နှချိန်ပတ်တယ်လဲဘယ်နှချိန်ပတ်လဲဘသူတွေမမိလဲဒီချက်ကို comment မှာဖြေပေးပါအောင်နော်ဟုတ်ပါတယ်နှစ်ကြိမ်ပတ်တယ်နော်နောက်ထပ်တစ်ခုဒီချက်ကမေးမယ်နော်လက်တန်တို့တစ်ပတ်ဆိုရင်ဘယ်နှနာရီနဲ့ညီညလဲဟုတ်ပါတယ်12နာရီနဲ့ညီညပါတယ်နော်နောက်ထပ်တစ်ခုဒီချက်ကမေးကြည့်မယ်နော်လက်တန်တို့နှစ်ပတ်ဆိုရင်ဘယ်နှနာရီနဲ့ညီညလဲလက်တန်တို့နှစ်ပတ်နော်ဟုတ်ပါတယ်24နာရီနဲ့ညီညပါတယ်เนาะတရက်မှာဘယ်နှနာရီရှိလဲပထမတို့ဖြည့်ကြည့်ပါဦးတရက်မှာဘယ်နှနာရီရှိလဲဟုတ်ပါတယ်24နာရီရှိရယ်เนาะတရက်မှာဆိုရင်24နာရီရှိရယ်เนาะဒီ channel အတူအချိန်တစ်ခုကြာအကြာချိန်တွေကိုလေ့လာကြည့်ရအောင်เนาะညသက်ကောင်စနစ်မှာမွန်းတက်12နာရီထိဘယ်နှနာရီကြာတယ်လဲဒီ channel အတူရေးတွက်ကြည့်ရအောင်နော်1 2 3 4 5 6 7 8 9 10 11 12 ဘယ်နှနာရီလဲဟုတ်ပါတယ်12နာရီပါနော်ညတကောင်12နာရီမှာမိုးတက်12နာရီအထိ12နာရီကြာပါတယ်နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်မွန်းတက်12နာရီမှညသကောင်12နာရီထိဘယ်နှနာရီကြာသလဲဘယ်နှနာရီကြာမယ်လို့ထင်လဲဒီ channel အတူရည်တွဲကြည့်ရအောင်နော်1 2 3 4 5 6 7 8 9 10 11 12ဘယ်နှနာရီလဲဟုတ်ပါတယ်12နာရီပါနော်မိုးတက်12နာရီမှညသကောင်12နာရီအထိဆိုရင်12နာရီကြာပါတယ်နော်နောက်ထပ်တစ်ခုလေ့လာကြည့်အောင်နော်မနက်10နာရီကနေမိုးလဲ2နာရီအထိကြာချိန်မနက်10နာရီကနေမိုးလဲ2နာရီဆိုရင်ဘယ်နှနာရီကြာမလဲဒီချိန်နဲ့အတူရည်တွက်ကြည့်အောင်နော်1 23 4ဘယ်နှနာရီလဲဟုတ်ပါတယ်4နာရီပါနော်မနက်10နာရီကနေမိုးလဲ2နာရီထိဆိုရင်ကြာချိန်က4နာရီပါနော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်မနက်10နာရီကနေည8နာရီထိဆိုရင်ကြာချိန်ကဘယ်နှနာရီဖြစ်မလဲဒီချိန်နဲ့အတူရေးတွက်ကြည့်ရအောင်နော်1 23 4 5 6 9 10 9 10ဘယ်နှနာရီကြာသလဲဟုတ်ပါတယ်10နာရီပါနော်မနက်10နာရီကနေည8နာရီထိဆိုရင်ကြာချိန်က10နာရီပဲဖြစ်ပါရဲ့နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်မနက်6နာရီကနေမိုးလဲ2နာရီထိကြာချိန်မနက်6နာရီကနေမိုးလဲ2နာရီထိဆိုရင်ဘယ်နှနာရီကြာမလဲဒီ channel အတူရည်တွက်ကြည့်အောင်နော်1 2 3 4 5 6 9ဘယ်နှနာရီလဲဟုတ်ပါတယ်9နာရီပါနော်မနက်6နာရီကနေမိုးလဲ2နာရီထိကြာချိန်က9နာရီပဲဖြစ်ပါရဲ့နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်မနက်6နာရီကနေမွန်းတဲ့ချိန်အထိကြာချိန်မနက်6နာရီကနေမွန်းတဲ့ချိန်အထိဆိုရင်ကြာချိန်ကဘယ်နှနာရီဖြစ်မလဲဒီ channel အတူရည်တွက်ကြည့်ရအောင်နော်1 2 3 4 5 6ဘယ်နှနာရီလဲဟုတ်ပါတယ်6နာရီပါနော်
Manet Town Nayigane, Monday Jayanti, Jajanga, Town Nayi Wave, no? Not at the coop, Lila Giano. Manet Gana Yane, Monday Jayanti, Jajang. Manet Gana Yane, Monday Jayanti, so yin, Jajanga, Banana Pimalay. Did you never do, she dreads Yano? Did, ne, though, lee, nga, chow, kune, Banana yle. ဟုတ်ပါတယ်9နာရီပါเนาะမနေ့9နာရီကနေမွန်းတဲ့ချိန်အထိကြာချိန်က9နာရီပဲဖြစ်ပါတယ်เนาะနောက်တစ်ခုလေ့လာကြည့်ရအောင်เนาะညစတနာရီကနေနောက်နေ့မနေ့9နာရီအထိကြာချိန်ညစတနာရီကနေနောက်နေ့မနေ့9နာရီအထိဆိုရင်ကြာချိန်ကဘယ်နှနာရီဖြစ်မလဲဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်เนาะ 10နာရီလဲဟုတ်ပါတယ်10နာရီပါเนาะ9နာရီကနေနောက်နေ့မနေ့9နာရီအထိကြာချိန်က10နာရီပဲဖြစ်ပါတယ်เนาะနောက်တစ်ခုလေ့လာကြည့်ရအောင်เนาะ9နာရီကနေနောက်နေ့မနေ့9နာရီအထိကြာချိန်9နာရီကနေနောက်နေ့မနေ့9နာရီအထိဆိုရင်ကြာချိန်ကဘယ်နှနာရီဖြစ်မလဲ ဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်နော်ဒီနေ့၃လေး၅၆9၈9ဘယ်နှစ်နာရီလဲ၉နာရီဟုတ်ပါတယ်နော်ည၇နာရီကနေနောက်နေ့မနေ့9နာရီအထိကြာချိန်က၉နာရီပဲဖြစ်ပါတယ်နော်နောက်တစ်ခုလေ့လာကြည့်ရအောင်နော်ည၉နာရီကနေနောက်နေ့မနေ့6နာရီအထိကြာချိန် 9နာရီကနေနောက်နေ့မနေ့6နာရီအထိဆိုရင်ဘယ်နှနာရီကြာသွားမလဲဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်နော်ဒီနေ့3 4 5 6 9 10ကိုဘယ်နှနာရီလဲဟုတ်ပါတယ်9နာရီပါနော်ည9နာရီကနေနောက်နေ့မနေ့6နာရီအထိကြာချိန်က9နာရီပဲဖြစ်ပါတယ်နော်နောက်တစ်ခုလေ့လာကြည့်ရအောင်နော် မနေ့9နာရီကနေည9နာရီအထိဆိုရင်ကြာချိန်ကဘယ်နှနာရီဖြစ်မလဲဒီချိန်ကိုကွန်မန့်မှာဖြေပေးပါဦးเนาะ9နာရီလေအချိန်တစ်ခုကြာကြာချိန်ကဟုတ်ပါတယ်10နာရီပါเนาะအသာမီးရဲ့ဖြစ်မှန်ပါတယ်เนาะနောက်ထပ်တစ်ခုလေ့လာကြည့်အောင်เนาะမနေ့10နာရီကနေည9နာရီအထိကြာချိန် မနေ့9နာရီကနေည9နာရီအထိကြာချိန်မနေ့9နာရီကနေည9နာရီအထိဆိုရင်ကြာချိန်ကဘယ်နှနာရီဖြစ်မလဲအချိန်တစ်ခုကြာကြာချိန်ကဘယ်နှနာရီလဲအသာမီးတို့ရည်တွေ့ကြည့်ပါဦးเนาะကြာချိန်ကဟုတ်ပါတယ်10နာရီပါเนาะနောက်တစ်ခုလေ့လာကြည့်ရအောင်เนาะမနေ့4နာရီကနေမိုးတဲချိန်အထိကြာချိန် မနေ့4နာရီကနေမွန်းတဲ့ချိန်အထိဆိုရင်ဘယ်နှနာရီကြာလဲ။ပထမမီးတို့ရည်တွေ့ကြည့်ပါဦးเนาะ။မနေ့4နာရီကနေမွန်းတဲ့ချိန်အထိဆိုရင်ဘယ်နှနာရီကြာသွားလဲ။ဘယ်နှနာရီလဲ။ဟုတ်ပါတယ်10နာရီပါเนาะ။မနေ့4နာရီကနေမွန်းတဲ့ချိန်အထိကြာချိန်က10နာရီပဲဖြစ်ပါတယ်เนาะ။ နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်မနေ့6နာရီကနေမွန်းတဲ့ချိန်အထိကြာချိန်မနေ့6နာရီကနေမွန်းတဲ့ချိန်အထိဆိုရင်ဘယ်နှနာရီကြာသွားလဲသသာမီးတို့ရည်တွေ့ကြည့်ပါဦးနော်ဘယ်နှနာရီကြာသွားလဲအဖြေကိုကွန်မန့်မှာဖြေပေးပါဦးနော်မနေ့6နာရီကနေမွန်းတဲ့ချိန်အထိကြာချိန်က6နာရီပဲဖြစ်ပါတယ်နော်
ောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်မနက်၈နာရီကနေည၈နာရီအထိကြာချိန်မနက်၈နာရီကနေည၈နာရီအထိဆိုရင်ကြာချိန်ကဘယ်နှနာရီရှိလဲဒါမီမီတို့ရည်တွေ့ကြည့်ပါဦးနော်ဘယ်နှနာရီကြာသွားလဲအဖြေကဟုတ်ပါတယ်၁၂နာရီပါနော်မနက်၈နာရီကနေည၈နာရီအထိကြာချိန်က၁၂နာရီပဲဖြစ်ပါရဲ့နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်မနက်၇နာရီကနေည၆နာရီအထိကြာချိန်မနက်၇နာရီကနေည၆နာရီအထိဆိုရင်ဘယ်နှနာရီကြာသွားလဲအသံမီတို့ရည်တွေ့ကြည့်ပါဦးနော်ဘယ်နှနာရီရှိလဲအဖြေကဟုတ်ပါတယ်၁၇နာရီပါနော်မနက်၇နာရီကနေည၆နာရီအထိကြာချိန်က၁၇နာရီပဲဖြစ်ပါရဲ့နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်ခန်းခန်းကကြောင်းသွားဖို့မနက်၈နာရီမှာအင်္ဂါထွက်တယ်၆နာရီအကြာမှာအင်္ဂါပြန်လာတယ်အင်္ဂါသူ့ဘယ်ချိန်ပြန်လာခဲ့တယ်လဲခန်းခန်းကြောင်းသွားဖို့အင်္ဂါထွက်တဲ့ချိန်ကဘယ်နှနာရီလဲဟုတ်ပါတယ်၈နာရီပါနော်မနက်လားညလားဟုတ်ပါတယ်မနက်၈နာရီပါနော်ဘယ်နှနာရီအကြာမှာအင်္ဂါပြန်ရောက်ခဲ့ရလဲဟုတ်ပါတယ်၆နာရီပါနော်အင်္ဂါသူ့ဘယ်ချိန်မှာပြန်လာခဲ့ရလဲဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်နော်1 2 3 4 5 6 6နာရီကြာတဲ့ချိန်မှာဘယ်နှနာရီလဲဘယ်နှနာရီလဲဟုတ်ပါတယ်၂နာရီပါနော်မနေ့မွန်းလဲနဲ့ညတွေကိုထည့်ပြီးတော့မှပြောကြည့်ရအောင်နော်ဘယ်နှနာရီလဲဟုတ်ပါတယ်မွန်းလွယ်၂နာရီပါနော်ခိုင်ခိုင်အင်ကိုပြန်လာတဲ့အချိန်ကမွန်းလွယ်၂နာရီပဲဖြစ်ပါရဲ့နော်နောက်တစ်တခုလေ့လာကြည့်ရအောင်နော်ညီညီကကြောင်းသွားဖို့မနေ့၈နာရီမှအင်္ဂါထွက်တယ်9နာရီအကြာမှာအင်္ဂါပြန်လာတယ်။အင်္ဂါသူ့ဘယ်ချိန်ပြန်လာခဲ့တယ်လဲ။ညီညီကကြောင်းသားကိုဘယ်ချိန်မှာအင်္ဂါထွက်တာလဲ။ဟုတ်ပါတယ်၈နာရီပါနော်။မနက်လားညလား။ဟုတ်ပါတယ်မနက်၈နာရီပါနော်။ညီညီအင်္ဂါဘယ်ချိန်မှာပြန်လာခဲ့တယ်လဲ။ဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်နော်။1 2 3 4 5 6 9ဘယ်နှနာရီလဲဟုတ်ပါတယ်3နာရီပါနော်မနေ့မွန်းလွဲနဲ့ညတွေကိုသုံးပြီးပြောကြည့်ရအောင်နော်အဖြေကဟုတ်ပါတယ်မွန်းလွဲ3နာရီပါနော်ညီညီအင်ကိုပြန်လာခဲ့တဲ့အချိန်ကမွန်းလွဲ3နာရီပဲဖြစ်ပါတယ်နော်အသားမီးရဲ့အဖြစ်မှန်ပါတယ်နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်အောင်ကည9နာရီမှာအိယာဝင်ပြီးမနေ့6နာရီမှာအိယာမှာထားတယ်။သူဘယ်နှနာရီကြာအောင်အိတ်တယ်လဲ။အောင်ကဘယ်ချိန်မှာအိယာဝင်တာလဲ။ဟုတ်ပါတယ်ည9နာရီပါနော်။ဘယ်ချိန်မှာအိယာထားတာလဲ။ဟုတ်ပါတယ်မနေ့6နာရီပါနော်။အချိန်တစ်ခုကြာမှာဆိုရင်အချိန်ဘယ်လောက်ကြာသွားလဲ။သူဘယ်နှနာရီကြာအောင်အိတ်တယ်လဲဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်နော်1 2 3 4 5 6 9 10 9ဘယ်နှနာရီလဲဟုတ်ပါတယ်9နာရီပါနော်ဟုတ်ပါတယ်အဖြေက9နာရီပါနော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်ထွန်းထွန်းကည၈နာရီမှအိယာဝင်ပြီးမနက်၆နာရီမှအိယာထားတယ်။သူဘယ်နှနာရီကြာအောင်အိတ်တယ်လဲ။ထွန်းထွန်းကဘယ်အချိန်မှအိယာဝင်ခဲ့ရလဲ။ဟုတ်ပါတယ်ည၈နာရီပါနော်။ထွန်းထွန်းကဘယ်အချိန်မှအိယာထားရလဲ။ဟုတ်ပါတယ်မနက်၆နာရီပါနော်။ထွန်းထွန်းကဘယ်နှနာရီကြာအောင်အိတ်တာလဲ။ဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်နော်1 2 3 4 5 6 9 10 9 10ဘယ်နှနာရီလဲဟုတ်ပါတယ်10နာရီပါနော်
ထွန်းထွန်းက10နာရီကြာအောင်အိတ်ခဲ့တာပါနော်အဖြေက10နာရီပါနော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်ခင်ခင်ကည7နာရီမှအိတ်ရာဝင်ပြီးမနေ့9နာရီမှအိတ်ရာမှထားတယ်သူဘယ်နှနာရီကြာအောင်အိတ်တယ်လဲခင်ခင်ကဘယ်အချိန်မှအိတ်ရာဝင်တာလဲဟုတ်ပါတယ်ည7နာရီပါနော်ခင်ခင်ကဘယ်အချိန်မှအိယာထားရလဲဟုတ်ပါတယ်မနေ့9နာရီပါနော်ခင်ခင်ကဘယ်နှစ်နာရီကြာအောင်အိတာလဲထင်တဲ့အတူရည်တွေ့ကြည့်ရအောင်နော်ဒီ1 2 4 5 6 7 8 9 10 11ဘယ်နှစ်နာရီလဲဟုတ်ပါတယ်17နာရီပါနော်ခင်ခင်က17နာရီကြာအောင်အိတာပါနော်ဖြေက17နာရီပဲဖြစ်ပါတယ်เนาะနောက်ထပ်တစ်ခုလေ့လာကြည့်ရအောင်เนาะဖြူဖြူကည7နာရီမှအိယာဝင်ပြီးမနေ့9နာရီမှအိယာမှထားတယ်သူဘယ်နှစ်နာရီကြာအောင်အိတ်တယ်လဲဖြူဖြူကဘယ်အချိန်မှအိယာဝင်တာလဲဟုတ်ပါတယ်ည7နာရီပါเนาะဘယ်နှစ်နာရီမှအိယာထားလဲဟုတ်ပါတယ်မနေ့9နာရီပါเนาะဖြူဖြူကဘယ်နှစ်နာရီကြာအောင်အိတ်တယ်လဲဒီချိန်နဲ့အတူရည်တွေ့ကြည့်ရအောင်နော်ဒီ1 2 4 5 6 7 8 9ဘယ်နှစ်နာရီလဲဟုတ်ပါတယ်9နာရီပါနော်အဖြေက9နာရီပဲဖြစ်ပါတယ်နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်ဖြူဖြူသည်နနက်၈နာရီတွင်အိမ်မှထွက်ပြီးမောလန်း၂နာရီခွဲတွင်ဦးလေးအိမ်သို့ရောက်သည်အချိန်မီများကြာခဲ့သည်။ဖြူဖြူအိမ်အားထွက်တဲ့အချိန်ကဘယ်နှစ်နာရီလဲ?ဟုတ်ပါတယ်၈နာရီပါနော်။မနက်လားညလား?ဟုတ်ပါတယ်နနက်၈နာရီပါနော်။ဖြူဖြူဦးလေးအိမ်ကိုရောက်တဲ့အချိန်ကဘယ်နှစ်နာရီလဲ?ဟုတ်ပါတယ်မောလယ်၂နာရီခွဲပါနော်။ကြာချိန်ကဘယ်နှစ်နာရီဖြစ်မလဲ?အသားမီးတို့တွေ့ကြည့်ပါအောင်။ကြာချိန်ကဟုတ်ပါတယ်6နာရီခွဲပါနော်။အသားမီးရဲ့ဖြစ်မှန်ပါတယ်နော်။နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်။စောစောဒီနနက်9နာရီတွင်အိမ်မထွက်ခဲ့ပြီးမောလတ္တနာရီတွင်ဦးလေးအိမ်သို့ရောက်သည်အချိန်မီများကြာခဲ့သည်နိ။စောစောအိမ်ကနေစပြီးထွက်တဲ့ချိန်ကဘယ်နှစ်နာရီလဲ?ဟုတ်ပါတယ်နနက်9နာရီပါနော်ဇောဇောဦးလေးအိမ်ကိုရောက်တဲ့အချိန်ကဘယ်နှစ်နာရီလဲဟုတ်ပါအချိန်ဘယ်လောက်ကြာသွားလဲအသားမီးတို့ရည်တွေ့ကြည့်ပါအောင်ကြာချိန်ကဘယ်နှစ်နာရီဖြစ်မလဲကြာချိန်ကဟုတ်ပါတယ်6နာရီပါနော်အဖြေက6နာရီပဲဖြစ်ပါတယ်နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်စင်စင်တက်သည့်မူလာတန်းကျောင်းသည်9နာရီခွဲတွင်ကျောင်းစားတက်ပြီး2နာရီ30မိနစ်အကြာတွင်မုတ်စားဆင်သည်မုတ်စားဆင်ချိန်သည်မြည်သည့်အချိန်ဖြစ်သည်စင်စင်တက်တဲ့မူချိုကျောင်းကဘယ်နှစ်နာရီမှကျောင်းစားတက်တာလဲဟုတ်ပါတယ်9နာရီခွဲမှကျောင်းစားတက်တာပါနော်ဘယ်နှစ်နာရီအကြာမှမုတ်စားဆင်တာလဲဟုတ်ပါတယ်2နာရီနဲ့30မိနစ်အကြာမှာမုတ်စားဆင်တာပါနော်မုတ်စားဆင်တဲ့အချိန်ကဘယ်အချိန်ဖြစ်မလဲဒီချိန်နဲ့အတူရည်တကြည့်ရအောင်နော်စားတတ်တဲ့အချိန်ကဟုတ်ပါတယ်9နာရီခွဲပါနော်ဘယ်နှစ်နာရီအကြာမှာမုတ်စားဆင်တာလဲ2နာရီနဲ့30မိနစ်မှာမုတ်စားဆင်တာပါနော်1နာရီအကြာမှာဆိုရင်ဘယ်နှစ်နာရီဖြစ်မလဲဟုတ်ပါတယ်10နာရီခွဲပါနော်ဟုတ်ပြီအဲ့ဆိုရင်2နာရီခွဲဆိုတော့ဘယ်နှစ်နာရီခြံသေးလဲဟုတ်ပါတယ်1နာရီခွဲခြံသေးရယ်နော်နောက်ထပ်1နာရီကြာမှာဆိုရင်ဘယ်နှစ်နာရီဖြစ်မလဲဟုတ်ပါတယ်17နာရီခွဲပါနော်ဘယ်နှစ်မိနစ်ခြံသေးလဲဟုတ်ပါတယ်30မိနစ်ပါနော်နောက်ထပ်30မိနစ်မှာဆိုရင်ဘယ်နှစ်နာရီဖြစ်မလဲဟုတ်ပါတယ်12နာရီပါနော်မုတ်စားဆင်းတဲ့အချိန်က
ဟုတ်ပါတယ်12နာရီပါเนาะစဉ်စဉ်တက်တဲ့မူလာတန်းကျောင်းအောင်ဆိုရင်9နာရီခွဲမှာကျောင်းစတက်ပြီးတော့12နာရီမှာမုတ်စာ10နာပဲဖြစ်ပါတယ်เนาะမုတ်စာ10ရဲ့အချိန်က12နာရီပဲဖြစ်ပါတယ်เนาะတာတာမီမီရဲ့အဖြစ်မှန်ပါတယ်เนาะ ခုဆိုရင်တာတာမီမီတို့တွေကတနေ့တာအတွင်းကြာချိန်တွေကိုရေးတက်တက်သွားပြီးပဲဖြစ်ပါတယ်เนาะသင်ကြားရေးနဲ့ပတ်သက်တဲ့ဗီဒီယိုတွေသင်ယူညွန့်တဲ့စာအုပ်တွေကိုလေ့လာချင်တဲ့ဆိုရင်တော့ဒီ website မှာလေ့လာလို့ရပါတယ်เนาะနောက်ရကြမှာပြန်တွေ့ကြမယ်เนาะအားလုံးပဲဘိုင်ဘိုင်